အာဆီယံဟောင်ကောင်တရုတ်လွတ်လပ်စွာကုန်သွယ်ရေးသဘောတူညီမှုနဲ့ချင်းနီညွတ်နိုင်မှုသဘောတူစာချုပ်မှာမြန်မာနိုင်ငံကိုစားပြုအနေနဲ့စီမံကိန်းနဲ့ဗန္ဒာရေးဦးညီဌာနပြည်ထောင်စုဝန်ကြီးဦးကျော်ဝင်းတက်ရောက်ပြီးလက်မှတ်ရေးထိုးခဲ့ပါတယ်။32ချိန်မြောက်အာဆီယံထိပ်သီးဆွေးနွေးပွဲနဲ့ဆက်ဆက်အစည်းအဝေးပွဲများပြုလုပ်နေတဲ့ဖိလစ်ပိုင်နိုင်ငံမနီလာမြို့ရှိ Marriott Hotel မှာနိုဝင်ဘာလ12ရက်နေ့ဒေသစံတော်ချိန်2နာရီအချိန်ကပြုလုပ်ခဲ့တဲ့အာဆီယံဟောင်ကောင်တရုတ်လွတ်လပ်စွာကုန်သွယ်ရေးသဘောတူညီမှုနဲ့အာဆီယံဟောင်ကောင်တရုတ်ချင်းနီညွတ်နိုင်မှုသဘောတူစာချုပ်လက်မှတ်ရေးထိုးပွဲမှာစီမံကိန်းနဲ့ဗန္ဒာရေးဦးညီဌာနပြည်ထောင်စုဝန်ကြီးဦးကျော်ဝင်းကတက်ရောက်လက်မှတ်ရေးထိုးခဲ့ခြင်းဖြစ်ပါတယ်။အဆိုပါသဘောတူစာချုပ်များအရာအာဆီယံအဖွဲ့ဝင်နိုင်ငံများဟာဟောင်ကောင်တရုတ်နိုင်ငံများနဲ့ပုံမှန်လွတ်လပ်စွာကုန်သွယ်ခွင့်ရင်းနှီးမြှုပ်နှံမှုများကိုတရားဝင်စည်းကမ်းများနဲ့တကွလှုပ်ဆောင်နိုင်မှာဖြစ်တယ်လို့မျှတသောကုန်သွယ်ရေးအခွင့်အလမ်းများအတွက်လည်းလမ်းပွင့်သွားမှာဖြစ်တယ်လို့ဟောင်ကောင်တရုတ်ဗန္ဒာရေးနဲ့စီးပွားရေးဖွံ့ဖြိုးတိုးတက်ရေးဆိုင်ရာအတွင်းရေးမှူးအက်ဒဝတ်ယောင်ကပြောကြပါဗျ။အာဆီယံဒေသဟာဟောင်ကောင်တရုတ်တို့ရဲ့ဒုတိယအကြီးဆုံးကုန်စည်ရောင်းဝယ်ရေးမိဖက်ဖြစ်တယ်လို့ဝန်ဆောင်မှုဆိုင်ရာလုပ်ငန်းတွေအတွက်လည်းစရုပ်ထအကြီးဆုံးမိဖက်ဖြစ်ပြီးဒီသဘောတူညီချက်တွေဟာကျေပြန့်တယ်လို့လေးလေးလေးနဲ့ပြီးအပိုင်း14ပိုင်းစာမျက်နှာပေါင်း4000ကျော်ထိရှိတဲ့သဘောတူညီချက်ဖြစ်ကလက်မှတ်ထိုးပြီးသွားတဲ့နောက်ပိုင်းမှာဆိုရင်တော့စီးပွားရေးကုန်သွယ်ရေးရင်းနှီးမြှုပ်နှံရေးအခွင့်အလမ်းတွေပုံမှန်ပေါ်ပေါက်လာတော့မှာဖြစ်ပါတယ်လို့အက်ဒဝတ်ယောင်ကပြောကြားခဲ့ပါတယ်အလားတူဖိလစ်ပိုင်နိုင်ငံကုန်သွယ်ရေးနဲ့ရင်းနှီးမြှုပ်နှံရေးဌာနအတွင်းရေးမှူးရက်မွန်လိုပက်စ်ကလည်းအာဆီယံနိုင်ငံများကိုစားအမှားစကားပြောကြရမှာဟောင်ကောင်တရုတ်နဲ့ဆက်ဆံရေးပုံမှန်ကောင်းမလာအောင်လှုပ်ဆောင်ရေးမှာတရုတ်ပြည်မကြီးနဲ့အခွင့်အလမ်းပုံမှန်ပွင့်လင်းလာအောင်လှုပ်ဆောင်ခြင်းဖြစ်တယ်လို့ပြောကြားခဲ့ပါတယ်